Okay, TBH Labs ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့ SOC တွေအကြောင်းနည်းနည်းပြောမယ်နည်းနည်းလေးတိတိကျကျပြောရမယ်ဆိုလို့ရှိရင်တော့ mid range SOC တွေအကြောင်းပြောမယ်အဲ့ဒီထဲမှာမှ Helio P95 အကြောင်းပြောချင်တာပါ Helio P95 ကိုကျွန်တော်တို့ Snapdragon အနေနဲ့နှိုင်းယှဉ်ကြည့်ကြမယ်ပေါ့နော်ဆိုတော့ nanometer တွေနှိုင်းယှဉ်မယ် core count တွေနှိုင်းယှဉ်မယ် clock speed တွေနှိုင်းယှဉ်မယ် benchmark တွေနှိုင်းယှဉ်မယ်စာရွက်ပေါ်ကဟာတွေနဲ့ပဲနှိုင်းယှဉ်လေးရှိတယ်ဆိုတော့အဲ့ဒီစာရွက်ပေါ်ကကဏ္ဍတွေကွာလို့ရှိရင်အပြင်မှာသုံးရတဲ့အရာသာတကယ်ကွာလားအဲ့ဒါဟာ SOC အသစ်တစ်ခုထွက်တိုင်းဖုန်းအသစ်တစ်ခုထွက်တိုင်းကျွန်တော်တို့ like send like sit နေရတဲ့အချက်တစ်ခုပါဖုန်းအသစ်ထွက်လာပြီဆိုလို့ရှိရင်အဲ့ဒီဖုန်းအသစ်တစ်လုံးကကိုကြိုက်တဲ့ SOC နဲ့လာရင်မှလာမှာတချို့ဖုန်းတွေက SOC ကိုမကြိုက်လို့မရွေးလိုက်ဘူးဆိုတာလည်းရှိသလိုတချို့ဖုန်းတွေကဖုန်းကိုမကြိုက်ပေမဲ့ SOC ကိုကြိုက်လို့ရွေးလိုက်တယ်ဆိုတာမျိုးလည်းရှိတယ်ဒါတော့ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ကိုယ့်ရဲ့ personal perspective ပဲအဲ့ဒါကိုကျွန်တော်တို့ဘာမှပြောစရာမရှိဘူးဒါပေမဲ့ကျွန်တော်တို့ပြောချင်တာလေးကိုတော့ပြောချင်ပါတယ်ရှင်းသွားလားမသိဘူးဆိုတော့ဒီ P95 ဆိုတာ MediaTek ရဲ့အသစ်ဆက်ဆက် SOC တွေကတစ်ခုပါပုံမှန်လေးပြောကြရအောင်မြန်မာနိုင်ငံသူတော်တော်များများမြန်မာနိုင်ငံနေမဟုတ်ဘူးနိုင်ငံတကာသူတော်တော်များများက MediaTek ကိုအထင်ကြီးချင်မှကြီးကြတာတိတ်အထင်မကြီးကြဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ Qualcomm ကအရင်ကြီးနေရာယူထားလို့လည်းပါတယ်ပေါ့နော်တော်တော်များများသော SOC တွေက Qualcomm ပဲမြင်နေရတယ် Snapdragon ပဲမြင်နေရတယ်ဆိုတော့ MediaTek ကိုမကောင်းလို့မသုံးတာလားဆိုပြီးဖြစ်နေကြတဲ့သူတချို့ရှိတယ်တချို့ခေတ်တွေကတော့ဟုတ်ခဲ့တယ်ဒါပေမဲ့ MTK ရဲ့ Helio P60 စပေါ်တဲ့အချိန်မှာစပြီးတော့ကျွန်တော်တို့သတိထားမိခဲ့တယ်ပေါ့နော်ဒီကောင် short တွက်လို့တော့မရဘူးဆိုပြီးတော့ G90T ထက်ထွက်လာတော့လေကျွန်တော်တို့ထပ်ပြီးတော့ impressive ဖြစ်ရတယ်ဒါပေမဲ့တစ်ခုပြောပြထားချင်တာဒီ G90T ရဲ့ P95 ရဲ့ကလုံးဝမဆိုင်ပါဘူးဘာမှမဆိုင်ပါဘူး line up တက်စီပါသုံးတဲ့ဖုန်းတွေချင်းလည်းမတူဘူးသုံးတဲ့ဖုန်းတွေရဲ့ category တစ်ခုချင်းစီကိုမတူတာဗျာဆိုတော့ P95 ကိုအရင်ဆုံးမြင်ရတာတော့ Oppo Reno 3 Pro မှာပါဆိုတော့ P95 ကို MediaTek က Oppo ရဲ့ Reno 3 Pro မှာစပြီးတော့ပွဲဦးထုတ်ခဲ့တာပါဆိုတော့ ကိုရီလက်ထဲမှာလည်း Reno 3 Pro လေးရှိနေတယ်ဆိုတော့တခြားကုန်တစ်ချက်ပြောပြလိုက်ချင်တာနဲ့ပြောပြလိုက်ပါတယ်အရင်ဆုံးပြောချင်တာကတော့ raw performance အနေနဲ့ဆိုလို့ရှိရင် Snapdragon 765လို့ကောင်မျိုးကိုကောင်းကောင်းလေးရှင်ဖိုက်လို့ရတယ်ကောင်းကောင်းလေးကြော်တက်လို့ရတယ်ဒါလူတိုင်းသိပြီးသားပါreal life မှာတော့အရင်သိတာလည်းမဟုတ်ဘူး real life မှာ entry level ကနေ mid range level လောက်ကိုတက်တဲ့ SOC တွေလောက်မှာပဲသိတာစီတာပေါ့နော် mid range နဲ့ upper mid range SOC တွေကတိတ်ပြီးတော့သိတာလည်းမရှိဘူးဥပမာဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ Reno 3 Pro မှာ day to day သုံးရတာကျွန်တော်တို့ app တွေအဝင်အထွက်လုပ်ရတာအဲ့ဒါတွေက sluggish ဖြစ်နေတယ်လို့မရှိဘူး smooth ဖြစ်တယ် snappy ဖြစ်တယ်ပြီးတော့ဒီ Reno 3 Pro မှာ P95 Argo နဲ့ camera ကိုနည်းနည်းအသားပေးထားတယ်ဆိုတော့ SOC ဆိုတာ performance တစ်ခုတည်းကိုပဲထင်ဟပ်စေတာမဟုတ်ဘူး camera တွေဘာတွေမှာလည်း SOC ရဲ့အခန်းကဏ္ဍအရေးကြီးတယ်ဆိုတာတော်တော်များများသိပြီးသားဖြစ်မှာပါ camera sensor ကြီးကောင်းနေပြီးတော့ image processing မှာ SOC ကအသုံးမကျရင်လည်းဘာမှသုံးစားလို့မရဘူး Oppo Reno 3 Pro ဆိုတဲ့ဖုန်းက SOC ဖုန်းမဟုတ်ဘူးဆိုတာကိုကျွန်တော်တို့ review မှာတော့လည်းထည့်ပြောခဲ့ပြီးပြီသူ့ရဲ့ main selling point က camera ပဲဖြစ်လိမ့်မယ်ဆိုတော့အဲ့ဒီ camera ဘိုင်းမှာကောင်းကောင်းကြီး P95 ကတာဝန်ယူပေးထားတယ်ဘာဖြစ်လို့လဲဆိုတော့နည်းနည်းလေး dig လုပ်ကြည့်ကြမယ်ပေါ့နော် P95 မှာသူတို့ရဲ့ main selling point က MediaTek ကနေပြီးတော့ကောင်းကောင်းကြီးကြောလုံးထုတ်ထားတဲ့ APU 2.0 အကြောင်းပါAPU ရဲ့အရှိကောက်က AI processing unit ပါ AI နဲ့ပတ်သက်တဲ့ဟာတွေကိုကြီးပဲတက်ကင်တဲ့ CPU ခွဲတစ်ခုပေါ့နော်အဓိကအဖြစ် AI image processing တွေမှာတော်တော်လေးအလုပ်ဖြစ်တယ်ကင်မရာတစ်ပုံရိုက်လိုက်ပြီဆိုလို့ရှိရင်အလင်းက sensor ကိုဝင်တယ် sensor ကနေပြီးတော့ကြောက်ရောက်လာတဲ့ image ကိုကျွန်တော်တို့ဒီ APU ကနေပြီးတော့တွက်ချက်မှုတွေလုပ်ပြီးတော့ပိုကောင်းတဲ့ပို့ပြီးတော့ဆွဲဆောင်မှုရှိတဲ့ဓာတ်ပုံတွေဖြစ်အောင်သူကဖန်တီးပေးတယ်ပြောမယ်ဆိုလို့ရှိရင် low light photography တွေကနေအစ portrait တွေအစုံ APU ရဲ့အခန်းကဏ္ဍတွေကအများကြီးပါတယ်APU ကောင်းရင်ကောင်းသလောက်ပုံတွေကပိုလှတယ် APU ကမြန်ရင်မြန်သလောက်ဓာတ်ပုံရိုက်ပြီးတော့ပုံမြင်ရတာမှာပို့ပြီးတော့မြန်စေတယ်ဓာတ်ပုံရိုက်လိုက်ရင် shutter lag မရှိဘူးဆိုတဲ့ခံစားချက်မျိုးပေးတာပေါ့နော်ဆိုတော့ Reno 3 Pro လိုမျိုးကင်မရာအသားပေးဖုန်းတစ်လုံးမှာ P95 ကိုဘာဖြစ်လို့သုံးလဲဆိုတာကိုသဘောပေါက်သွားကြလိမ့်မယ်လို့ထင်တယ်သူ့ရဲ့ main selling point က performance ဟုတ်မနေဘူး performance beast တကောင်လုံးဝဖြစ်နေမှာမဟုတ်ဘူးဒီဈေးမှာဒီထက် performance ပိုကောင်းတဲ့ SOC တွေလည်းရှိတယ်ဒါပေမဲ့သူတို့ရဲ့ purpose AI image processing အတွက်ကောင်းကောင်းတာဝန်ယူပေးနိုင်တဲ့ SOC ဒီHelio P95 ဖြစ်နေလို့ပါပြောတာမဟုတ် P95 ကိုကျွန်တော်ဒီ Reno 3 Pro review လုပ်တုန်းကနည်းနည်းလေးအထင်သေးခဲ့တာမျိုးရှိတယ်ပေါ့နော်rebranded SOC ကြီးပါကွာအဲ့လောက်လည်းပုံမကောင်းပါဘူးကွာတကယ်တေချာတိုင်းပြန်ကြည့်လိုက်လို့ရှိရင်တချို့သောနေရာတွေမှာဥပမာအဖြစ် GPU ပေါ့နော်gaming mind တွေမှာ Snapdragon 765ထက်ပိုကောင်းတယ်အရင် P90 တုန်းကထပ်ပိုပြီးတော့ strong လာတယ်ပေါ့နော် GPU ဘိုင်းမှာပြီးတော့စိတ်ဝင်စားဖို့ကောင်းတာတစ်ခုရှိတယ် Helio P95 ဆိုတဲ့ကောင်က12 nanometer base 765ဆိုတဲ့ကောင်က11 nanometer base ဒါပေမဲ့သွားရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ performance က10 nanometer base ထားတဲ့ Snapdragon 710နဲ့ net ပိုသွားဆင်တယ်ဆိုတော့ nanometer ကွာတယ်ဆိုတဲ့အချက်ကစာရွက်ပေါ်မှာပဲကြံခဲ့ပြီးတော့အပြင်လက်တွေ့ပေါ်မှာပါမလာဘူးတချို့ဟာတွေကစာရွက်ကြီးပဲကြည့်ပြီးတော့ဖြည့်ရှင်းလို့မရဘူးစာရွက်ကြီးပဲကြည့်ပြီးတော့အဖြေထုတ်လို့မရဘူး mid range ရှင်းမယ် flagship ရှင်းမယ်ဆိုလို့ရှိရင်ကတော့ဒါတွေကိုရှင်းနေလို့ဘာမှအကျိုးထူးမှာမဟုတ်ဘူးဘယ်တော့မှသိမကွာတော့ဘူး mid range SOC တစ်လုံးနဲ့ flagship SOC တစ်လုံးနဲ့သွားရှင်းတော့မှသာကွဲပြားတဲ့ခံစားချက်ကိုပေးနိုင်မှာအဲ့ဒါကြောင့်မို့လို့လူတွေကသိရမလား
တူလောက်ပါပဲကွာဆိုတဲ့ဟာကိုသိပြီးတော့လက်မခံနိုင်ကြတဲ့အခါမှာစာရွက်တွေကိုတွားကြည့်လိုက်ကြတယ်စာရွက်ပေါ်မှာပိုကောင်းရင်ပိုကောင်းတယ်ကွာလို့ကို satisfaction ပေးနိုင်တယ်ပေါ့ဗျာအဲ့ဒါနဲ့ပဲစာရွက်တွေကိုအားကိုးသွားကြတာနည်းနည်းများသွားတယ်လို့ထင်တယ်နောက်ဆုံးကျတော့ဖုန်းတစ်လုံးကိုသုံးရတဲ့ experience က SoC တစ်ခုထဲမှာပဲအပြည့်အဝမူတည်သွားတာမျိုးမဟုတ်ဘဲနဲ့ software ပြီးတော့ကွာဒီဖုန်းပေါ်မှာဘယ်လိုအသုံးချမှာလဲအဲ့ဒါတွေပေါ်မှာမူတည်ပြီးတော့ SoC ရဲ့အရေးပါမှုအခန်းကဏ္ဍကနည်းနည်းလေးကွာသွားတာမျိုးကိုသဘောပေါက်ကြလိမ့်မယ် SoC တစ်ခုတည်းကိုပဲသတ်မှတ်ချက်တစ်ခုထားလိုက်ပြီးတော့ဖုန်းတစ်လုံးကိုဝယ်တာတိတ်ပြီးတော့မဟုတ်သေးဘူးလို့မြင်တယ်ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင် iPhone SE သူရဲ့ SoC ကအကောင်းဆုံး SoC Snapdragon 765ဒီပါတယ်မပြောနဲ့ Snapdragon 865ထက်တောင်မှပိုကောင်းတဲ့ A13 Bionic chip ဒါပေမဲ့ကောင်းတဲ့ရွေးချယ်မှုတစ်ခုဖြစ်မနေဘူး iPhone SE မှာ mid-range Android လောကမှာထမင်းစားရေတောက်အနေနဲ့ဖြစ်နေတဲ့ night mode တွေတို့ game ဆော့ဖို့အတွက် battery အရန်သေးနေတာတို့အဲ့ဒါတွေကလည်းအရေးကြီးသေးတယ်ဖုန်းတစ်လုံးမှာတစ်ခုတည်းကပဲချုံးပြီးတော့ကောင်းနေပြီးတော့တစ်ခုမှစောက်ပြက်နေလို့ရှိရင်လည်းအဆင်ပြေမှာမဟုတ်ဘူးချုံးပြီးတော့ကောင်းနေတာမလို့ချင်ဘူးအကုန်လုံးကောင်းတာလို့ချင်တယ်ဆိုလို့ရှိရင်တော့ခင်ဗျားရဲ့ပတ်စံအိတ်ကအနောက်ကနေလိုက်လာလိမ့်မယ်ဒုံကြီးနဲ့ဆိုတော့ decent mid-range phone တစ်လုံးက decent performance ကိုမျှော်လင့်လို့ရတယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ကတော့အဆင်ပြေတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့က SoC ကိုအရင်ကြီးဦးစားမပေးရတာ SoC ကိုကြီးပဲကြိုက်တဲ့ဒီ price to performance သမားတွေရှိတယ်ဒါပေမဲ့အဲ့လိုမျိုး audience တစ်ခုတည်းကိုပဲကျွန်တော်တို့ကရွေးပြီးတော့ဖုန်းတစ်လုံးကို review လုပ်တဲ့အခါမှာ general audience ကြီးကိုမေးပလိုက်လို့မရဘူး general audience တွေထဲမှာ SoC ကိုတိတ်ပြီးတော့ဦးစားမပေးတဲ့သူတွေလည်းရှိကောင်းရှိနိုင်နေတယ် SoC အများကြီးပိုကောင်းသွားလို့သူတို့ဘဝအတွက်အများကြီးပိုကောင်းတဲ့ experience မရသွားမှမျိုးလည်းကျွန်တော်တို့ကထည့်စဉ်းစားပေးရသေးတယ်ဆိုတော့ review ဆိုတာကပို့ပြီးတော့မှန်ကန်တဲ့ရွေးချယ်မှုပို့ပြီးတော့လမ်းကြောင်းမှန်ပေါ်ရောက်သွားအောင်လို့ကျွန်တော်တို့ကတွန်းပို့ပြီးလို့ပဲရတာ buying decision ကကျွန်တော်တို့နဲ့မဆိုင်ဘူးသူ့အတူကြိုက်ရင်ဝယ်မှာပဲသူ့အတူမကြိုက်ရင်မဝယ်ဘူးဆိုတော့ performance အနေနဲ့ Reno 3 Pro မှာပါတဲ့ဒီ Helio P95 ဆိုတဲ့ကောင်ကကျွန်တော်တို့ကို impressive ဖြစ်စေနိုင်လားမဖြစ်စေနိုင်ဘူးသူဈေးနဲ့ရှင်းလိုက်ရင်လေဒါပေမဲ့ decent performance ပေးတယ် decent experience ပေးတယ် decent battery life အနေနဲ့ 4025 mAh ပါတယ် Oppo ရဲ့ထုံးစံတိုင်း out of the box VOOC charger တွေပါတယ်0 to 100ကို56မိနစ်တွင်သွင်းလို့ရတယ်ဆိုတော့တကယ်တမ်းကတော့ကျွန်တော်ခုနောက်တော့ရွတ်ပြသွားတဲ့ feature တွေကလည်း day to day မှာအများကြီးအကျိုးရှိစေနိုင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်ထဲမှာပါလဲ SoC ကအရေးအကြီးဆုံးဆိုတဲ့ထဲမှာပါလား SoC ကအရေးကြီးတယ်ဒါပေမဲ့တခြားဟာတွေကိုလည်းထည့်စဉ်းစားရအောင်မယ်ဒါမှမဟုတ် SoC ကအရေးမကြီးဘူးတခြားဟာတွေကပိုအရေးကြီးတယ်ဘယ် group ထဲမှာပါလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်နောက်နေ့မှတွေ့တော့